အားလုံးပဲမင်္ဂလာပါဆိုတော့ကျွန်တော်ဒီနေ့ mobile phone video editor သုံးပြီးတော့ကျွန်တော်ဒီ tutorial လေးတစ်ခုကျွန်တော်ပြင်ဆင်ထားပါတယ်ဆိုတော့အဲ့ဒါတော့ကျွန်တော်တို့ဒီ emotional short clip လေးပေါ့နော်ကျွန်တော်အဲ့လိုလေး edit လုပ်တဲ့ပုံစံပေါ့နော်အဲဆိုတော့ကျွန်တော်ဒီနေ့မြင်းနားမှာကမိုးရွာတယ်မိုးရွာတော့ကျွန်တော်အဲ့မိုးရွာတဲ့ mood လေးပေါ့နော်ဆိုတော့အဲ့ဒါလေးကိုလည်း short clip လေးတစ်ခုကျွန်တော် mobile phone နဲ့ပဲရိုက်ထားတယ်အခုကျွန်တော် mobile phone နဲ့ပဲကျွန်တော် edit လုပ်မယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့ဒါကိုလုပ်ပြတော့မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကြည့်အောင်ကျွန်တော် VN ဖွင့်မှာနော်ဒါကတော့ပြီးခဲ့တဲ့ကျွန်တော်ရဲ့ lesson ပေါ့နော်ဆိုတော့ကျွန်တော်အခုကျွန်မတစ်ခု project တစ်ခုကို create လုပ်လိုက်မယ်ဆိုတော့အဲ့ဒါကျွန်တော် primary video clip တစ်ခုကိုရွေးလိုက်မယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာဖုန်းနဲ့ရိုက်ထားတဲ့ video တွေကျွန်တော်ဒီမှာထည့်ပြီးသားဟုတ်တယ်ကျွန်တော်ဒီလုပ်ဖို့အတွက်ပြင်ဆင်ထားတာပေါ့နော်ဆိုတော့ကျွန်တော်အခုဒီမှာကပြင်ဆင်ထားတဲ့နေရာမှာကျွန်တော်ကဒီsound effect တွေလည်းကျွန်တော်ပြင်ဆင်ထားတယ် background music လည်းကျွန်တော်ပြင်ဆင်ထားတယ်ဒီ shot တွေလည်းကျွန်တော်ရိုက်ထားတဲ့ဟာလေးတွေလည်းဖုန်းနဲ့ပဲရိုက်ထားတာပါဆိုတော့ဒီမှာကအခုကျွန်တော်ဒီprimary video clip တခုကိုကျွန်တော်ရွေးပါမယ်ကျွန်တော် video clip တခုဒီမှာအများကြီး select အများကြီးလုပ်ပြီးတော့ရွေးလို့ရတယ်ဒါပေမဲ့ကျွန်တော်ကဘာလို့ဒီ primary တခုပဲရွေးပြီးတော့လုပ်တယ်လဲဆိုတော့ကျွန်တော်ဖုန်းကmemory နည်းတယ် memory 2GB လောက်ပဲရှိမယ်ထင်တယ်ဒီ tablet ကဆိုတော့လောက်ရတာကြားတယ်အကေကိုယ့်ရဲ့ဖုန်းကmemory များတယ်ဆိုရင်တော့ကျွန်တော်အဲ့ဒီ process တွေကတော့မြန်တယ်ပေါ့နော်ဆိုတော့လုပ်လို့ရတယ်ပေါ့ဆိုတော့ကျွန်တော်လောလောဆယ်ကကျွန်တော်ရဲ့ဖုန်းကဟိုဖြစ်တဲ့အတွက် memory တိတ်မကောင်းတဲ့အတွက်ကျွန်တော် video primary video clip တစ်ခုပဲရွေးမယ်နော်ဆိုတော့ကျွန်တော်ကဒီဒါလေးကိုရွေးမယ်ဒီတစ်ခုလေးကိုရွေးလိုက်မယ်နော်Okay အဲ့ဒါချက် run ကြည့်လိုက်နော် Okay ဆိုတော့အခုကျွန်တော်ဒါရွေးလိုက်ပြီဆိုတော့ပထမဆုံးကျွန်တော်ရဲ့ဒီ output ratio ပေါ့နော်ဒီကျွန်တော်လုပ်ချင်တဲ့ ratio ကိုကျွန်တော်ရွေးပါမယ်ကျွန်တော် lesson မှာပြောခဲ့သလိုပဲပေါ့နော်ဒီအပေါ်အမှာကျွန်တော်ဘယ် ratio ကိုကြိုက်တယ်လဲဆိုတော့ဒါကတော့ကျွန်တော်ရိုက်ထားတဲ့ default 16:9 ပေါ့နော်16:9 ratio ဟုတ်တယ်ဆိုတော့ကျွန်တော်ကအခုရုပ်ရှင်မှုလေးကိုကြိုက်တယ်ဆိုတော့ကျွန်တော်တို့ရုပ်ရှင်သွားကြည့်လို့ရှိရင်ကျွန်တော်အရှည်မျောလေးပေါ့နော်အဲ့ဒီ mode လေးအဲ့ဒီရုပ်ရှင် ratio ပေါ့ format ပေါ့နော်ဆိုတော့အဲ့ဒါလေးကိုကြိုက်တယ်ဆိုတော့ကျွန်တော်အခုဒီဟာကိုဒါရွေးလိုက်မယ်ဆိုတော့ဒီကောင်ကဘယ်ဟာလဲဆိုတော့ဒီမှာ21 ကိုဆိုတဲ့လေးပေါ့နော်ဆိုတော့ဒါလေးကိုရွေးလိုက်မယ်ဆိုတော့ကျွန်တော်ဒီ mode လေးကိုကြိုက်တယ်ကျွန်တော် adjust လုပ်လို့ရပါသေးတယ်ဒီကောင်ကိုကျွန်တော်အပေါ်အောက်ကိုလိုချင်တဲ့လောက်ပေါ့နော်ဆိုတော့ကျွန်တော်နည်းနည်းမဆိုးတော့လည်းအပေါ်တင်လိုက်မယ်နော် Okay ကျွန်တော်နည်းနည်းဖွင့်ကြည့်လိုက်မယ် Okay မိုးရွာနေတယ်ကျွန်တော်မိုးရွာနေတဲ့ကျွန်တော် default အတန်လေးရိုက်ထားတဲ့ default အတန်လေးရှိရပေါ့နော်ဆိုတော့အဲ့ဒါကျွန်တော်နောက် step ပြောမယ်ဆိုတော့ဒီမှာကျွန်တော် video လောလောဆယ်ဒီ clip ရဲ့ video clip ကိုကျွန်တော်အားလုံးမလိုချင်ဘူးလိုချင်တဲ့လောက်ကျွန်တော်ဖြတ်မယ်ပေါ့နော်ဆိုတော့ဒီကျွန်တော်တို့ဒီစပိန်စီးလာတဲ့အဝင်လောက်ကနေကျွန်တော်စဖြတ်မယ်ဆိုတော့ဒီလောက်ကလေးကိုကျွန်တော်မှတ်လိုက်မယ်ပြီးရင်ကျွန်တော်ဒီ split ပေါ့နော်ဒါလေးကိုနှိပ်လိုက်မယ်အရှိကဒီညာဘက်ချမ်းတာကိုကျွန်တော်ဖြတ်လိုက်မယ်ဒီ delete button ဖြတ်လိုက်မယ်ဆိုတော့ကျွန်တော်ဒီလောက်လေးယူမယ်ဘယ်လောက်ထိယူမလဲဆိုတော့ကျွန်တော်ဒီကားဖြတ်သွားတဲ့အထိကျွန်တော်ယူမယ်sorry Okay အဲ့လောက်ထိကျွန်တော်ယူချင်ပါတယ်ဆိုတော့ဒီလောက်ထိကျွန်တော်ယူမှာနော်ဆိုတော့ဒီနောက်ပိုင်းကဟာကိုကျွန်တော်ဖြတ်လိုက်မယ်နောက်ပြီးတော့ကျွန်တော်တို့ဒီက directed by ကျွန်တော်လောလောဆယ်မလိုသေးဘူးကျွန်တော်အဲ့ဒါဖြတ်လိုက်မယ်ဆိုတော့ Okay